ဒီနေ့ဒီချိန်ထိကျွန်တော်လူမျိုးလည်းမခွဲခြားသလိုဘာသာလည်းမခွဲခြားဘူးစစ်ဘေးလည်းကူညီသလိုကျွန်တော်တို့တဘာဝဘေးတွေကိုလည်းကျွန်တော်တို့ကူညီခဲ့ကိုမြန်မာနိုင်ငံသားအချင်းချင်းမကူညီတဲ့အပြင် AR တိုင်းကိုအပြည့်ပြောပြီး follower တွေရှာခင်ဗျားတို့တွေကိုချင်းစာဘူးလားမုံတိုင်းမလာလို့အေးချမ်းနေတာပါအခုရေတွေကြီးနေပြီတဘာဝဘေးဆိုတာပြေးလို့မလို့ဘူးဗျခင်ဗျားတို့ပါဇက်ကပြောတော့လွယ်လွယ်လေးရဲ့ကျတို့ AR တိုင်းသူတိုင်းသားတွေဟာနှစ်စဉ်နှစ်တိုင်းကိုတဘာဝဘေးကိုခံစားနေရတာခင်ဗျားတို့ဒုက္ခတွေကိုပဲခင်ဗျားတို့တွေကြည်နေတယ်တခြားသူတွေရဲ့ဒုက္ခကိုလည်းမြင်အောင်ကြည့်ကြပါဗျာ